Okay, hello everyone. ကျွန်တော်ရေနေ့တစ်ချန်နေရနေ့ပြန်လဲကြိုးလိုက်ပါတယ်ဆိုတော့ကျွန်တော်ဒီနေ့ဗီဒီယိုလေးကတော့ကျွန်တော်ဒါ Albion ဗီဒီယိုလေးဖြစ်ပါတယ်ဆိုတော့ဒီနေ့ဗီဒီယိုလေးမှာတော့ ဒီချက်စ်ထဲကနေပြီးတော့ကျွန်တော်တို့ဒီဒါဆင်ပေါ့เนาะဒါမမ်မိုဆင်တီအိုက်ဆင်လေးကျွန်တော်ပေါက်နိုင်ချင်တယ်နည်းနည်းလေးရှိပါတယ်ဆိုတော့ဆက်လေးလုံးလေးကနေတော့ပေါက်များသွားမလားပေါ့เนาะအကောင်သုံးကောင်များရပါမလားမဖြစ်နိုင်ဘူးမဖြစ်နိုင်ပါဘူးဆိုတော့โอเคတို့တူတူဒါဖွင့်ဖို့ကျွန်တော်စကြည့်လိုက်အောင်အဲ့ဒါလေးပဲဖွင့်ပါပါဆိုတော့ကျွန်တော်ခုလက်ရှိရောက်နေရတာတော့တုံတောင်ပေါ့เนาะဒါ YouTube ဗီဒီယိုမှာမြင်ရခဲ့တဲ့နေရာမှာရောက်နေရပါလူတွေတော်တော်ရှင်းပါတယ်ဒီမှာဆိုရင်ကျွန်တော်တယောက်တည်းပဲရှိပါတယ်ဆိုတော့ဘာလဲဆိုတော့ကျွန်တော်ဒီမှာနေ့ကျွန်တော်ပေါ့เนาะဒါမင်းရဲ့ဗီမှာကျွန်တော်ကြောက်ခဲ့တည်ရတဲ့ဒီမှာ Conqueror Hall ကလို့ level 1 တင်လို့ဆိုပြီးတော့level 5ဒီများလုံးရှိရပါတော့ဆိုတော့ဒီထက်တော့ကျွန်တော်ဆက်ပြီးတော့သွားလို့တော့မြင်ရတော့ဘူးဆိုတော့ဒါလုံးဝလူအရှင်းဆုံးနေရာမှာကျွန်တော်လာပြီးတော့ဖွင့်ကြတယ်ဖွင့်ကြပါဦးโอเคတော့ကျွန်တော် use all မနှိပ်ဘူးတစ်ခုချင်းစီကျွန်တော်ဖွင့်မယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီ ချက်တခုချင်းစီကနေပြီးတော့ကျွန်တော်ဘယ်လောက်လောက်ရနိုင်ချေရှိလဲဆိုတော့ကျွန်တော်သိချင်တဲ့အတွက်ကြောင့်လို့ပေါ့နော်အကြောင်းလို့ကျွန်တော်ဖွင့်ကြည့်မယ်ဆိုတော့ ကျွန်တော်2 million ကျော်လောက်တော့ရပါသေးတယ်ဆိုတော့ဒါကျွန်တော်စီဇန်တစ်ခုစားလုံးကျွန်တော်ဆူထားရလေးပါနော်ကဲအဲကျွန်တော်ဒီမှာမူစကပ်လေးတခုတော့ရခဲ့ပြီတော့တီယာ6ဆိုတော့တီယာ8စင်ကြီးပေါ့ဟုတ်နည်းနည်းလို့တော့အချောင်းမရသေးဘူးโอเคထန်တိုင်းလည်းမဲ့အဲမရသေးပါဘူးကျွန်တော်ထောက်ဝက်တော့ကျိုးလာပြီ14ခုဆိုတော့ပေါ့နော်ကျွန်တော်အဲမရသေးဘူး အခုပဲကြံပါတော့တယ်ဆိုတော့ဒီဒိုင်မန့်နေလိုက်ရမလားဒီဒိုင်နေတာပဲကောင်းပါတယ်ပေါ့နော်ဆိုတော့ညာဒီလေးခုပဲကြံပါတော့တယ်အခုပဲကြံပါတော့တယ်ဆိုတော့အဲ့ဒီနှစ်ခုကိုတော့ကျွန်တော် use all နေပဲခဲတိုင်းကောင်းမှာဖြစ်ပါတယ်။အော်ကျွန်တော်ဒီအပေါက်ကလေးပဲရပါတယ်ဆိုတော့ဒီ chest ထဲကနေပြီးတော့ကျွန်တော်တို့အခုဆိုရင် 14ခုကိုဒါ 8 million ဝန်းကျင်လောက်ရပါတယ်ဆိုတော့မဆိုးပါဘူးပေါ့နော်။ 8 million ဆိုရင်ဒီကောင်ဆိုရင်ဘယ်လောက်တော့3 9 သိန်းတင်တယ်ဆိုတော့ဒီမှာတင်မဲ့တော်တော်လေးမဆိုးပါဘူးเนาะကဲကျွန်တော်အနေနဲ့ကတော့ဒါကန်ဆိုးလာကောင်းလာတော့ကျွန်တော်မပြောတတ်ပေမဲ့ 8 million လောက်တော့ရလိုက်ပါတယ်ဆိုတော့ကန်အရင်ကြီးကောင်းတဲ့ထဲတော့ပါမသွားပါဘူးဘာလို့ဆိုတော့ကျွန်တော်တို့ညောင်းနေနေတဲ့ကျွန်တော်ဒီပေါ့เนาะမမ်မိုစ်လေးတော့မရလိုက်ပါဘူးတကယ်လို့ဒီ mammoth ရရမယ်ဆိုရင်ကျွန်တော်ဘီလီယံနှိမ်အားကျော်ထိတောင်ရနိုင်ရှိပါတယ်ဆိုတော့ဒါတော့ထီလိုပါပဲလူအရောက်သိန်းကနန်းအောင်မှာပလေယာရောက်သိန်းကနန်းအောင်မှာတရားလောက်ပဲပေါက်ဖူးတာပါလို့ပြောပါစံတီးကအရင်ရင်းနေတော့ပေါ့နော်အဲတော့နောက်လို့ဒါပေါက်သွားနိုင်ရှိရပါတယ်เนาะအဲ့တော့လက်ရှိတော့ကျွန်တော်ဒီမှာဆိုရင်အိမ်ဘီလီယံလောက်ရပါတယ်ဆိုတော့ကဲကျွန်တော်အတူတူလေးပေါ်လေးတစ်ချက်တော့ပြန်ပြတ်လိုက်အောင
ရန်ကြီး information တွေပါညာလေးဒါကျွန်တော်တို့ပေးနိုင်လိုက်ဘူးပေါ့เนาะဒါကျွန်တော်တို့အတူတူဒီဟာလေးကို chest လေးကိုတက်ကြည့်ကြတယ်ဆိုတော့ဒါအရင်နေ့ပဲကျွန်တော်လုတ်ဖြစ်ထားတဲ့ video လေးပေါ့เนาะဆိုတော့ဒါမဆိုးပါဘူးမဆိုးပါဘူးဟုတ်ပေါ့ဒီထဲမှာလည်းကျွန်တော်တယောက်တည်းလိုပဲပြနေပါဘူးညုံညုံတကြကျွန်တော်တက် server မမတ်နေဘူးအပြင်ထွက်ပြပါမယ်တကယ် release တကယ်အပြင် server ပါဒီမှာဒါ player အယောက်50ရရှိပါတယ်ဆိုတော့ကဲဆိုတော့ကျွန်တော်အနေနဲ့ဒါ point ကတော့ကျွန်တော်မင်းရဟာပြမယ်ဆိုတော့4000ကျော်ကျန်ပြီပါဟုတ်ပါကဲဆိုတော့ကျွန်တော်ဆိုရင်ခုဆိုရင် tier 7ဟွာလေးရခဲ့တယ်ပြီးတော့ဒါကျွန်တော်ပြီးခဲ့တဲ့ season မှာဒီဟွာ tier 8 ထိတော့မပွင့်ခဲ့ဘူး tier 7 ဒီ night bound ဝင်ပွင့်တယ်ဆိုတော့ဒါကျွန်တော်တုံးတော့မထားသေးဘူးပေါ့နော်ဆိုတော့ night bound လေးရဆိုရင်ရမယ်ဆိုရင်တော့ဒါ800ပဲလို့မှကျွန်တော် bonus ရမယ်ပေါ့နော်ဆိုတော့
ရန်ကြီးတော့မအောင်ဖြစ်ပါဘူးကျွန်တော်အနေနဲ့ဒါပြီးပြတ်သွားတာတို့ဟာတို့ညာတို့ပုံမှုကြည့်ပြီးတော့ဒါနည်းနည်းဒီကွာချသွားလို့ပါအာအာမလုပ်ပါနဲ့ဟာမလုပ်ပါနဲ့ဟာနည်းချကြည့်မယ်ကွာလားကဲဆိုတော့နည်းလေးနည်းလေးခဲကြည့်တာပါいや、今買いましょう。けど、じゃあ、だ、ピピピでねねで調子ば。じゃあ、調子。はい。けど、အဲ့ဒီလေးတိုက်လိုက် profile ပေါ့ကျွန်တော်ရေဆုံးကျုံးလိုက်တာပြအကြောင်းဘုနဲ့တောင်းတောင်းသွားတဲ့နေရာလေးကြည့်လိုက်အောင်မခဲနဲ့မခဲနဲ့ကြောက်ပါလေဗျာကြောက်ပါလေအဲ့ဒီမှာပေါက်တဲ့ကအကုန်ကြောက်ပြီးဒီတိုင်းခန့်တွေ့ဟာကောက်ဆူလာတဲ့ဟာကိုလာပြီးတာပေါ့ဒုက္ခကဲဆိုတော့ကျွန်တော်ဒီလေးတော့ခေးကြပါတယ်။ကဲအားလုံးပဲ။အားလုံးကျွန်တော်ဒီဗီဒီယိုလေးကြည့်ရှုပေးတယောက်ရှင်းစိုးကျေးဇူးထူပေးကြည့်ရှုပါရစေ။ဒါဖိတ်ဆွေရောမသိဘူးကျွန်တော်တော့နည်းနည်းလေးတော့ပြင်ခုံလိုက်ရတယ်ပေါ့နော်။ဒါဆင်လေးရမယ်လို့ထင်ပေမဲ့ကျွန်တော်အခုလက်ရှိစီထားတဲ့ mouse အပေါက်ကလေးရောရလိုက်တယ်ပေါ့နော်။ဒါအိုင်မောင်လေးရောရလိုက်တယ်ဆိုတော့ကဲအားလုံးကျေးဇူးတင်ပါတယ်။ကျွန်တော်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ပါအောင်မယ်။ကျွန်တော်နောက်ထပ်ပေါ့ဒါ Albion video တွေအများကြီးလုပ်ပေးပါအောင်မယ်။ကျွန်တော် channel မှာ Albion video တွေအများကြီးရှိပါတယ်မိတ်ဆွေတို့အကျိုးရှိစေမယ်လို့ကျွန်တော်ကိုတရားပေါက်ပါတော့တရားကနုံးယူကြည့်ပါတယ်ဆိုတော့အဲ့ဒီဗီဒီယိုလေးတွေအများကြီးရှိရဲ့ဒါ playlist တွေလည်းစနေတဲ့ကြာခွဲပေးထားပါတယ်တော့ကြည့်ရှုလို့ရပါတယ်ဆိုတော့နောက်ထပ်ပေါ့နော်တခြားသောကျွန်တော်ဒီ PC gameplay တွေလည်းအများကြီးရှိပါတယ်တော့ကြည့်ရှုလို့ရပါတယ်ကျွန်တော်ကို supporting ပုံစံမျိုးပေးခြင်းနဲ့ဆိုရင်တော့ဒါ VPN လေးခံပြီးတော့ကြည့်ရှုပြီးလို့ရပါတယ်ဒီတည်းကနေပြီးတော့ကျွန်တော်အရင်ကြီးရနေတာမဟုတ်ပါဘူးဒါကျွန်တော်အနေနဲ့တစ်လအောင်မှာကျွန်တော် $1 $2 လောက်ပဲရပါရပါတယ်ဘာလို့ဆိုတော့ကျွန်တော်ဗီဒီယိုတင်လိုက်အဲ view လေးများလာမယ်လို့ကြံရင်ကျွန်တော်တို့ခုနလိုပေါ့နော်အကြောင်းရင်းမျိုးနဲ့ကွန်ပျူတာပြက်လိုက်လူသွားဖြစ်လိုက်နေအဲ့လိုပုံစံမျိုးကြီးချောင်းဒါ revenue ပေါ့နော် any revenue ကအရင်ကြီးမကောင်းပါဘူးဒါကျွန်တော်ဝန်ဆောင်ရလုပ်နေရပါဒါကျွန်တော်အကြောင်းရင်းစုံလို့ဒါအခုရှင်းပြလိုက်ပါနော်ကဲအားလုံးကျေးဇူးတင်ပါတယ်နောက်ထပ် video မှာပြန်လည်ဆုံတွေ့ပါဦးမယ်တဒါ